လရှိဘဏ္ဍာနဲ့6လကွယ်နှိပါအတွင်ပြပသောလေယာထွက်ပစ္စည်းတန်ပိုးမှုမှဒေါ်လာ1665တန်ကြော်ရရှိပြီးရခေနစ်ကာလတူထဝင်ငွေဒေါ်လာ139တန်ကြော်ရောကြခဲ့သော シバイ内国財務委員議ฐานะมาてやばれ2023 2024バナーに AB 3様オートバー73の異費払とレア撤費費費填補も運営ドル1665.539単位差しばれ支金にカラートがドル Townshea Nga Datama 38300 Yen Shi Bari Asoba Kala Tu Nakhu Ko Naishin Ba Ka Laksi Banana Ne 6 Lakh Koe Ni Ba Atwe Pipato Leia Thwat Pisi Tin Pou Mu Ma Win Ngwe Ma Yakine Kala Tu Tet Dollar 130 Ko Datama 860 Tan Yojar Ke Bari Banana Ne Alai ปีบ้าตุแลย่าทรัคกอปิสิติ้มปูมูมายางွေอณีဖြင့်2018-2019ဘဏ္နာနှစ်တွင်2392ဒသမ561တန်2019-2023ဘဏ္နာနှစ်တွင်ဒေါ်လာ1696.36တန်2023-2024ဘဏ္နာနှစ်တွင်ဒေါ်လာ1661.391တန် 2005-2005ဘဏ္ဍာနှစ်တွေဒေါ်လာ2919.65သန်း2015-2016ဘဏ္ဍာနှစ်တွေဒေါ်လာ2016.154သန်း2019-2020ဘဏ္ဍာနှစ်တွေဒေါ်လာ2928.331သန်း2019-2018ဘဏ္ဍာနှစ်တွေဒေါ်လာ3080.113သန်း2018 mini budget အတွေ့ဒေါ်လာ1296.95ကိုသန်း2018-2020ဘဏ္ဍာနှစ်တွေ3261.5ကို 2020 2020ဘဏ္ဍာနှစ်တွင်ဒေါ်လာ3,325.69သန်း2020 2020တဲ့ဘဏ္ဍာနှစ်တွင်ဒေါ်လာ4,624.116သန်းရရှိခဲ့ပါတယ်။2020 2020တဲ့ဘဏ္ဍာနှစ်ကအထူးမြန်မာနိုင်ငံရေးလေယာဉ်စက်ပိုးရေးကဏ္ဍတွင်နိုင်ငံခြားရင်းနှီးမြှုပ်နှံမှုဝန်ရောက်မှုမှစုစုပေါင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှု800ခန့်သောအောက်သာရှိကြောင်းသိရပါတယ်။